မစ်စများလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးသူဇောသက်တွေရေးသားထားတဲ့ကျွန်တော်တည်ရန်ကြခဲ့ရတော့18လ18ရက်ဆိုတဲ့ PMN ဇလန်းလေးရဲ့အပိုင်း၅ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည်ကြပါအောင်ခင်ဗျာတီတီကိုဆရာတော်စွန့်ကျဲခဲ့တော့ဆောင်တွေကထမင်းတနေအိမ်ကြီးမတွေ့ရပဲနှစ်လခန့်ကြာသည့်ခါလူတွေကဂျုံဂျုံကြကုန်ပြီကျွန်တော်ဆိုရင်အစားကောင်းစွာမစားနိုင်သည့်အတွက်ပေါင20ခန့်ကြာသွားတယ်စီမူကိုသားကြီးကတော့နေ့စဉ်ပေါင်ချိန်ပေးလေးရှိတယ်သို့တော့ထောင်လိုင်းကြီးကကျွန်တော်တို့အမှုတွဲတွေကိုတင်းတင်းကြပ်ကြပ်ဂိုင်တွယ်ထားဟန်တူတယ်မြည်သူနှင်းမြအဆက်အသွယ်မရသလိုရုံးထုတ်ရန်နေရက်ကလည်းပဲစီပဲဝဲရောက်နေသည်မသိပေလူဆိုသည်မှာတိုက်မရှဲငိုင်းမရှဲဟုသောစကားပုံကိုကြားခဲ့ဘူးတော့လေနင်းနေနေနားလေသဘောပေါက်ခဲ့ခြင်းမရှိပေသို့သောကုတွေးကြုံမှာနားလေသွားရတယ်ဖြစ်ပုံမှာကျွန်တော်ဤအချုပ်ခန်းရှိတဲ့တွင်ဖျားတင်ရှိပြီးမနက်တိုင်းဖျားကိုမုတ်နှင်ဆောင်အားကတ်လူပူဇော်လေးရှိတယ်အဓိကကတ်လူပူဇော်ကြသူများမှာတီးတန့်ထောင်အဆောင်တက်တွင်ရှိသောငွေကြီးချမ်းသာသည့်အကျဉ်းသားများဖြစ်ကြတယ်။တာဝန်ကြတက်ချက်ကြီးစောနီကနနက်10နိုင်လောက်ဆိုရင်ဖျားတောက်တော်ကြီးနဲ့စွန်များကိုစွန့်လေရှိတယ်။သူကတော့အဆောင်တဲ့ရှေ့ကျမ်းပြင်တွင်စွန့်ကျဲပြီးကြီးကံများခူများကိုကျွေးလေရှိတယ်။သူစွန့်ကနေတိုင်းစွန့်တော်ကွက်ပေါ်ရှိကိတ်မုန့်များဘီစကုတ်များတစ်သီးယိုများကိုငတ်မို့သောမျိုးလုံးများဖြင့်ကျွန်တော်ငေးကြည့်နေလေရှိတယ်။စွန့်တော်ကွက်ထဲရှိမုံများမှာများသောအဖြစ်ပွဲရဲစိတ်များတက်နေလေရှိတော်လဲနှစ်လခန့်ငပြတ်နေသူအတွက်စားကျင်စရာဖြစ်နေတယ်ကျွန်တော်ဤငတ်မို့တောက်တမှုများကိုတက်ကြစုံဤကတွေ့နေတော်လဲမတိရန်ဆောင်ပြီးငှက်များကိုအစာကျွေးလေရှိတယ်တမနတ်တွင်တော့ကျွန်တော်အေးဆုံပြီးတော့မေးလိုက်တယ်ဆရာစုံဤအခုဆုံးမဲ့ကိမို့ကျွန်တော်ကိုကျွေးလို့မရဘူးလားဆရာစုံဤခိတတွေ့ဝေသွားတယ်ကျွန်တော်ကသူ့လက်ထဲမှာပွဲစိတ်တက်နေသောကိမုတ်ကိုမျော်လင့်ချက်ပြည့်ဖြင့်စိုက်ကြည့်နေတယ်။သူကကျွန်တော်ခြေနေကိုကဲ့ခဲ့ရင်တနာသွားပုံရတယ်။ကိုင်းမြင်နေသူစွန်းများကိုကျဲပတ်လိုက်ပြီးပွဲစိတ်တက်နေသောကိမုတ်များကိုကျွန်တော်ထံသို့မြင်မြန်ဆန်ဆန်လာပေးလိုက်တယ်။ပြီးတော့ခတ်တူတူပြောတယ်။မြင်မြန်စားလိုက်ထောင်းလိုင်းရုံးကမမြင်စေနဲ့။သူပေးလိုက်သောကိမုတ်ကိုကင်ထားသောကျွန်တော်လက်မှာဝမ်းတာမှုများကြောင့်တုံရင်နေတယ်။ကိမိုဤအပေါက်ကလေးတွေကြားထဲမှာပွဲစိတ်များမှာဝင်လိုက်ထွက်လိုက်လုပ်နေကြတယ်။ဒီပွဲစိတ်တွေကိုစောင့်မိဆိုရင်အတန်ကြာအောင်မြီထိုချိန်တွင်တကြက်စော်နေပြူးပြူးပြပြဖြစ်ရောက်လာတယ်။ထောင်မှုလာနေတယ်မြန်မြန်စားလိုက်မြန်မြန်စားလိုက်။စကားစုံစုံချင်းဘာမှစဉ်းစားမနေတော့ပဲကိမိုကိုပါဇက်သေးကိုထိုးသွင်းလိုက်တယ်။ပွဲစိတ်တို့ကျွန်တော်အကောင်ထဲတွင်ရွာစီရွာစီတွားနေတာကိုခံစားမိတယ်။အကောင်ကိုပွဲစိတ်မကြိုက်ရင်ရေတစ်ခွက်ကိုအလင်းမြန်တောက်ချလိုက်တယ်။ဂိမ်းမုံမှာလက်ချောင်းထဲတွင်တင့်နေတယ်။သို့သောထူးခဲသောရရကိုရှာပြားတွင်ရလိုက်၍အတော်တန်လေးကျေနပ်သွားတယ်။ကျွန်တော်ရေတောက်ပြီးသည့်နောက်စက္ကန့်နေငယ်စာတွင်ထောင်မှုရောက်လာတယ်။တခန်းချင်းကြည့်ရှုစစ်ဆေးတယ်။ကျွန်တော်ခန်းရှိရောက်သောအခါပွဲစိတ်တွေပါသောဂိမ်းမုံတစ်လုံးဗိုက်ထဲလုံကျုံစွာရောက်သွားခဲ့လေပြီ။သို့သောတကြက်စုံတစ်ယောက်ကတော့မျက်နာကြီးကျယ်ပြက်နေတယ်တခါလေးမခိုးစားမိပါတယ်လူမိတော့မဲ့အဖြစ်နဲ့တိုးနေတယ်ကျွန်တော်ကန်ဆိုးဒီမှာထိုးနေကဖြစ်ရကြောင်းတကြက်စုံဤဖျားစင်မော်ကစွန့်ပြစ်သည့်မုတ်များဘယ်တော့မှမရနိုင်တော့ခြင်းဤသို့ဖြင့်ခါးသည့်ပြင်းထန်သောနေရည်များကိုဖျက်တမ်းရပြန်နေအမောင်နေရည်ထဲတွင်ဘဝတသက်လုံးအမတ်ရစရာနေရည်တည်းရဲ့ရောက်ရှိလာခဲ့ပြန်နေထိုးနေသည်သတင်းကြိုလာပြနေဖြစ်တယ်ကျွန်တော်တို့တိုက်တွင်ပြက်ကြိမ်မထားရ၍သတင်းကြိုလာပြနေကိုတီမထားတော့လေထိုနေ့မနေ့ကတထောင်လုံးနှုတ်လုံရှာရှာဖြစ်နေတယ်ထောင်ပြင်သို့နေစဉ်ထုတ်သည့်အလုပ်ပုံများလည်းမရှိမဖြစ်လူတချို့မှလွဲ၍အကျဉ်းသားအလုံးထောင်သားအလုံးအနားယူခွင့်ပေးထားတယ်နနခင်းကလေးကဥပိုးဆောက်လို့သည့်အကျဉ်းသားများကိုစည်ရင်လိုက်ကောက်တယ်အဆောင်တိုင်းတွင်ရှိသောစပီကာများကိုသေချာဆက်စေးပြီးပြုပြင်ပေးတယ်ထိုစပီကာများမှာမနက်တိုင်းတရားတော်ဖွင့်ရာတွင်အသုံးပြုတဲ့စပီကာများဖြစ်တယ်။
ကျွန်တော်စိတ်ထဲတွင်သတင်းကြိုးလာပြည့်နှင့်အထိမ်းအဖြစ်စောင့်မုံများမှဆင်းတရားကွေဖွင့်ပေးမည်ဟုသာထင်မှတ်ထားခဲ့တယ်။ထို့သောနနက်၁၇နာရီခန့်တွင်ထောင်တွင်းသို့တကားမှမမြင်ဘူးသောကားများဝင်လာသည်။ထိုကားများပေါ်တွင်ယောဂီပစိုးနှင့်အင်းကြီးဖြူဝတ်ထားသောသူများပါလာသည်။မင်းကြီးတွင်သူတို့ကကားပေါ်ရှိထမင်းအိုးကြီးများကိုအကျဉ်းသားတို့၏အကူအညီဖြင့်အောက်သို့ချနေသည်။ကျွန်တော်တို့အားလုံးစိတ်ဝင်တစားဖြင့်မင်းကြီးကိုကြည်နေကြသည်။ကားပေါ်မှစားစရာထုံးများတော်တော်များပါလာပုံရသည်။အားလုံးစနစ်တကျရှိနေသည်။တီးတန်းထောင်တာဝန်ခံကိုလည်းထိုသူများကြားတွင်တွေ့လျရတယ်။သူတို့ကဆာရွက်ထဲရှိလူစင်းများကိုကြည့်ပြီးစားစရာထုံးများကိုခွဲခြားနေတယ်။မင်းကြီးမှာအဆောင်သီးသီးမှတာဝန်ခံများကိုလှမ်းခေါ်လိုက်တယ်။အဆောင်တက်မှဆရာစုံနေနဲ့အကျဉ်းသား၄ယောက်ခန့်လိုက်သွားကြတယ်။အဆောင်တက်ဟာနှစ်ထပ်ဖြစ်ပြီးအပေါ်ဘက်မှာဟောကန်းပုံစံဖြစ်တယ်။အောက်ထပ်အရှိချမ်း၁၀ခန်းတွင်ကျွန်တော်တို့နိုင်ငံရေးသမားများကိုချုပ်လင့်ရှိပြီးအနောက်ချမ်းတွင်အမှုမျိုးမျိုးဖြင့်ထောင်ကျနေသောမင်းမရှာများကိုထားတယ်။အပေါ်ထက်တွင်လူ100ခန်းရှိပြီးအောက်ထက်တွင်40ခန်းရှိတယ်။အတန်းကြာသောအခါဆရာဇော်နီတို့အဆောင်တက်အတွက်အထုပ်ကြီးထုတ်ငယ်များတည်ဆောင်လာကြတယ်။ကျွန်တော်တို့အားတယောက်တစ်ထုပ်စီလိုက်ဝေပေးတယ်။ဆရာဇော်နီကတီတီကိုဆရာတော်ကြီးအလှူဟုပြောတယ်။ဆရာတော်ကြီးကလာပြည့်နေ့အင်းစိန်ထောင်ထဲသို့လာရောက်တရားဟောပြီးထောင်ထဲရှိကျင်းသားအလုံးကိုဒံပေါက်လှူဒန်းခြင်းဖြစ်တယ်။ကျွန်တော်တို့ကိုပေးရထုတ်ကိုဖွင့်ကြည့်လိုက်သည့်အခါဖော်ဘူးနဲ့ထထသောဒံပေါက်တထုတ်တည်းမဟုတ်အခြားစားစရာများပါသေးတယ်။ရွှေကျက်ဘဲကြီးလိုထုတ်ထုတ်ပါတဲ့ချိုးချင်းဆယ်လုံးခန့်ကိုပလတ်စတစ်အသေးဖြင့်တေးချထည့်ထားတယ်။ထို့ပြင်ဗမာဆေးများလည်းပါသေးတယ်။အကျဉ်းသားတူအတွက်အမဲဆုံး9မျိုးခန့်ပါသည့်အတွက်အတော်ကြီးတဲ့ထောင်ဝင်စာထုတ်ဟုဆိုနိုင်တယ်။ကျွန်တော်မှဝမ်းသာလုံးနဲ့တော့အထုပ်ကိုကြည့်ရင်ဘာလို့လို့ဘာကံရမှမသိဖြစ်နေတယ်။နောက်မှစိတ်ကိုတည်ငြိမ်အောင်ထိန်းချုပ်ရင်ဒံပေါက်ဘူးကိုဖွင့်လိုက်တယ်။နေစဉ်ပဲဟင်းနဲ့သာစားနေရသည့်အတွက်ဒံပေါက်တို့မှာကျွန်တော်တို့တင်းစုပေါက်တယ်လို့ခံစားနေရတယ်။တစ်ဖက်မှာလည်းဒံပေါက်တို့ကမနှက်စာတွင်အကုန်စားလိုက်ပါကညစာဘာမှမရှိဖြစ်မည်ကိုစိုးရိမ်သွားမိတယ်။ထို့ကြောင့်ဒံပေါက်တို့ထဲမှာအတော်တန်ကြီးမားတဲ့စိတ်ရုံသားတစ်ချမ်းကိုခွဲပြီးပကံထဲတွင်ခြံထားလိုက်တယ်။ထို့ပြင်ဓမ္မောက်ထုတ်ထဲပါသောတည့်သည်သနတ်ကိုလည်းအနှဲငယ်များယူပြီးစက်သားဘေးတွင်ခြံထားလိုက်တယ်။ထိုနေ့မနက်ကတီတကူဆရာတော်စွန့်ကြဲသောဓမ္မောက်ထမင်းတစ်နတ်ကိုစားလိုက်ရသည်မှာဘဝတသက်သာတွင်ယခုချိန်ထိအရသာရှိဆုံးထမင်းတစ်နတ်ဖြင့်အမြဲတမ်းမှတ်တရရှိနေပါသည်။ထို့ကြောင့်တေချာမဖူးမြော်ဘူးသောတိရီကိုဆရာတော်ဖျားကြီးအားအကျဉ်းတိုက်ထဲမှနေ၍ကြီးညိုစွာဖူးမြော်ကြောလိုက်တော်သည်။နေလေတွင်ဆရာတော်ဖျားကြီးမှဘ ഹു အင်းစိန်ထောင်ထဲ၌တရားဟောတယ်။ဆရာတော်ကြီးဟောကြားသည့်တရားတော်အားစပီကာဖြင့်ချိတ်ဆက်ထားပြီးကျွန်တော်တို့တီးတန့်ထောင်ပါနားကြားရတယ်။ကြည်လင်ငြိမ်းချမ်းပြီးအတန်ဩဇာရှိသောဆရာတော်ကြီးတရားထဲတွင်မေတ္တာဓာတ်များဂရုဏာဓာတ်များပါဝင်နေသည်ဟုခံစားရတယ်။တရားကိုဘဝသက်သာတွင်ပရမအူဆုံးချိန်လေးလေးနက်နက်နာကြလိုက်တယ်။တရားနာပြီးသည့်နောက်ကျွန်တော်စိတ်ထဲတွင်ရှိနေသည့်တုံလုံးခြောက်ခြားမှုများနာကြီးကြေကွဲမှုများအတော်တန်လျော့ပါသက်သာသွားတယ်။ညနေဘက်တွင်အသက်ကြီးသောအချင်းသားတို့များဥပုပ်ဝင်ကြ၍ညနေစာမယူသူများလဲ။ထောင်ကလည်းသတင်းကြိုလာပြည့်နှင့်ထိမ်းမက်ဖြင့်ညနေစာကိုပဲကလိုင်းချက်၍အကျဉ်းသားများကိုတွေ့တယ်။ထို့ကြောင့်ညစာကိုပဲကလာဟင်းနဲ့စပြီးဆရာတော်ကြီးလှူဒန်းသည့်ဒံပေါက်ထုတ်ထဲမှစက်သားဟင်းနဲ့တည့်သည့်သနတ်ကိုမစားရက်ပဲနောက်တစ်နေ့အတွက်ခြံထားလိုက်တယ်။လူဆိုသည်မှာအတော်ရည်စရာကောင်းတယ်။ဘာမှစားစရာမရှိတဲ့အတွက်ငပြက်ပြီးဒုက္ခရောက်ခဲ့စဉ်ကတမျိုးယခုလိုလှူဒန်းကျွေးမွေးသူပေါ်လာတော့လေစားစရာများပေါ်လောဘတက်ပြီးနောက်နေ့စာတွေအတွက်ပါစီမံခန့်ခွဲ၍ပူလောင်နေသည်ကတဖုံလူဘဝဟူသည်မငြိမ်းချမ်းပါတကားနောက်တစ်နေ့တွင်သဘာဝလောကကြီးကကျွန်တော်ကိုတင်ငန်းစာထပ်ပေးလိုက်ပြန်တယ်အစာလောဘဖြင့်ကျွန်တော်ခြံထားခဲ့သောစက်သားရင်မုံတစ်ချက်မှစား၍မရလောက်အောင်တိုးနေခဲ့ပြီဖြစ်တယ်အနေငယ်ကျွန်တော်စားကြည့်သောအခါအသားကချင်းနေပြီလူကိုအနေရဖြစ်မှဆို၍ကျွန်တော်မစားရတော့ဘူးလှုပ်ပြရတော့မယ်စက်သားရင်မုံသားတစ်ချမ်းကိုနှမျောတသားစွာ
ငေးမောကြည်နေမိတော့တယ်အစိုးရကစင်နာတရားဖြင့်ငှားပေးတော့ရှိနေအောင်စုံတွေးရခြင်းတီးတန်းထောင်ထဲတွင်အိမ်နဲ့ဆက်သွယ်မရဘဲကျွန်တော်တို့ရောက်ရှိနေသည်မှာ3လခန့်ကြာမြင့်ခဲ့ပြီဖြစ်တယ်ထို3လတွင်နိုင်ငံတော်အားအကြမ်းဖက်၍ဘုံဖောက်ခွဲရန်ကြံစီသည်ဟုဆိုပြီးဖမ်းဆီးထားသောလူ6ယောက်မှာအာဟာရပြတ်တောက်မှုကြောင့်လူရုပ်ပင်မပြီးတော့ပေထို3လတွင်ကောင်းကောင်းမွန်မွန်စားရသည့်ထမင်းတစ်နက်မှာတီရီကိုဆရာတော်ကြီးတရင်ကျိုးလာပြေးနေ၌လှူဒန်းခဲ့သောဒံပေါဘူးတပူးသာရှိခဲ့တယ်။အခြေအနေအားလုံးမှာအတက်ဖွယ်ရာမရှိဘဲတုံလုံ၆ချားဖွယ်ရာများနေသောကြုံတွေ့ရတော်မူကိုအားလုံးသဘောပေါက်နားလည်လျက်ရှိတယ်။အော်တိုဘာကုန်ကနီတရက်တွင်အကျဉ်းဦးစီးဌာနမှရရှိသူကလာမယ့်ရက်ပိုင်းတွင်ကျွန်တော်တို့အားလုံးကိုရုံးထုတ်တော်မူဟုကြောင်းကြားလာတယ်။မည်သို့ပင်ဖြစ်စေယခုအချိန်အားမခံစားနိုင်တော်သည့်အတွက်အားလုံးကလက်ခံကြရတယ်။သို့သောမည်သည့်နေ့တွင်ရုံးထုတ်မည်ကိုတိကျပြောသည့်အတွက်အိမ်တွေကိုအကြောင်းကြားရန်ခက်ခဲရှိနေတယ်။ထောက်လိုင်းရင်းနှင့်အကြီးအကဲဌာနကလည်းရုံးထုတ်နေ့ကိုပြောလိုက်ပါကအိမ်ကိုတနည်းတစ်ပုံဖြင့်အကြောင်းကြားမည်ကိုစိုးရိမ်သည့်အတွက်တမင်လျှို့ဝှက်ထားတယ်။ထို့ကြောင့်အားလုံးရုံးထုတ်မဲ့နေ့ကိုမျှော်တလင်းလင်းဖြစ်သာစောင့်စားနေရရှိတယ်။အော်တိုဘာ30ရက်နေ့နေ့လယ်ပိုင်းတွင်တီးတန့်ထောင်အမှတ်1အိတ်ဆောင်တွင်သို့အကျဉ်းစီးဌာနရရှိချို့နှင့်အရက်ဝစ်ဝစ်ထားသောထောက်လိုင်းရေးများဝင်ရောက်လာကြသည်ကျွန်တော်တို့အားလုံးကိုရုံးထုတ်မည်ဖြစ်၍အားလုံးပြင်ဆင်ထားရန်ပြောသည်ကျွန်တော်လည်းအနေငယ်ကောင်းမွန်နေသေးတဲ့ဝစ်ဆောင်တစုံကိုလဲဝယ်လိုက်တယ်ဝစ်စားလဲပြီးတော့သူများကိုအဆောင်ရှိတွင်နှစ်ယောက်တည်းတွင်ငုတ်တုတ်ထိုင်ခိုင်းနေသည်လူ6ယောက်ဆုံလင်သွားသောအခါနှစ်ယောက်တရွယ်လက်ထိတ်ခတ်လိုက်တယ်။ထောက်လိုင်းတူကကုသားကြီးတို့ထံပစိုးပူများလှန်တောင်းနေ။အဘဲကြောင့်ဆိုသောအချားဆောင်မှအကျဉ်းသားများမမြင်စေရန်ကျွန်တော်တို့မျက်နှာများကိုပစိုးဖြစ်အုပ်ပြီးခေါ်သွားရန်စီစဉ်ထားသောကြောင့်ဖြစ်တယ်။ကျွန်တော်နဲ့အတူမော်လမြိုင်မှဆိုင်ကယ်တစီသမားကြီးကိုအောင်လုံးကိုလက်ထိတ်တွဲခတ်လိုက်တယ်။ကိုအောင်လုံးမှထောင်ထဲတွင်မကြာခဏဝမ်းသွားနေသောကြောင့်တကိုယ်လုံးဖြူဖြော့ကအာနေလျက်ရှိတယ်ထို့ပြင်ထောင်တွေးကြုံရှိသောကြောင့်သူမျက်လုံးများတွင်စိုးရိမ်ထိတ်လန့်မှုများပေါ်လွင်လျက်ရှိတယ်ကျွန်တော်ကိုယ်တိုင်မှာထောင်တွေးကြုံရှိတော်လဲယခုလိုထောက်လန်းရေးများရောက်လာပြီးလက်ထိတ်ခတ်ကခေါင်းကိုပစိုးဖြင့်အုပ်လိုက်သည့်တွင်ရင်တရင်းနှင်းခုံကသွေးများတိုးလျက်ရှိတယ်ကျွန်တော်တို့ကိုဘူရကားသို့ထောင်မှုများပြင်တကြက်ဇော်နီနှင့်တခြားဝန်ထမ်းများပါလိုက်ပို့ကြတယ်ဘူရဲရောက်သောအခါကောင်းတဲ့အုတ်ထားသောပစိုးများကိုဖယ်ရှားပေးလိုက်တယ်။တိုက်ခန်းထဲတွင်3လခန့်နေထိုင်ခဲ့ရသည့်တွက်စူးရှားသည့်လင်းရောင်များကိုမျက်လုံးများကမခံနိုင်ပဲဖြစ်နေတယ်။ဘူးထဲတွင်ကျွန်တော်တို့ကိုယောက်အားစစ်ဆေးပြီးထောင်ဘူးပြင်ဘက်တွင်စောင့်နေသောတီနထောင်ကားပေါ်ကိုတင်လိုက်တယ်။ကားနောက်ခံဘေးကမ်းများတွင်ထောင်လိုင်းရင်းနှင့် SP များကလေကရုံအင်ဂျီဖြူများဝစ်ဆင်လျက်ထိုင်နေကြပြီးကျွန်တော်တို့ကိုယောက်အားကျမ်းပြင်တွင်ဆင်းထိုင်ခိုင်းနေအပြစ်ရှိကြောင်းမစစ်ဆေးခင်ကပင်ခွဲခြားဆက်ဆံမှုများကတော့ကြုံတွေ့နေရတယ်ကျွန်တော်တို့ကိုတင်ဆောင်လာသောမော်တော်ကားဟာအင်းစိန်တီးတန့်တော်နဲ့ပင်မထောင်ကြားရှိကားလမ်းတိုင်းမောင်းလာတယ်ကားပေါ်မှာအပြင်မြင်ကွင်းများကိုအငဲမရကြည့်ရှုလိုက်တယ်ထောင်တွင်းတွင်စိုက်ခင်းများကိုတွေ့ရပြီးအဖြူဝမ်းဆက်ဝတ်ထားသောအကျဉ်းသားများအလုံးလုံးနေသည်ကိုလည်းမြင်တွေ့နေရတယ်တချို့ကရေပုံးများကိုထွက်လာပြီးအပင်တွေကိုရေလောင်းနေတယ်။တချို့ကပေါက်တူပေါက်ပြားများဖြင့်မြေပြင်ကိုထွန်ရက်နေကြတယ်။သူတို့ခြေထောက်တွင်ခတ်ထားသောခြေချင်းများမှပုတ်တိုက်၍ထွက်ပေါ်လာသောအတံများဟာရောမခေတ်ကကျွန်ဖြင့်စေခိုင်းခြင်းခံရသောဖြစ်ရများကိုအမှတ်ရစေတယ်။ကျွန်တော်တို့ကဟာဗဟုစံပြအကျဉ်းတော်ရှိရှိဧကန်းမရှိတွင်ရက်တန်သွားတယ်။ထိုခမ်းမရှိမင်းစားတွင်လုံုံရင်းယူထားသောရဲကားစီးနှင့်ရဲတပ်ဖွဲ့ကိုလည်းမြင်တွေ့ရသည်။ကျွန်တော်တို့အားနှစ်ယောက်တည်းကားပေါ်မှဆင်းစီပြီးဧကမ်းမထဲသို့ခေါ်သွားတယ်။ထိုခမ်းမထဲရောက်သောအခါကျွန်တော်တို့မြင်တွေ့လိုက်ရသည်ကယာယီပြုလုပ်ထားသောတရားရုံးခင်းစင်ဖြစ်တယ်။ဧကမ်းနယံတွင်နိုင်ငံတော်အလံအားချိတ်ဆွဲထားပြီးရှေ့တွင်တရားသူကြီးထိုင်ရန်အတန်ငယ်ကြီးသောခုံများကိုစီစဉ်ထားတယ်။တရားခွင်ရှိတွင်ရှေ့နေနေတရားလူများအတွက်ခုံနှင့်စပွဲများချတာတယ်တရားသူကြီးနှင့်မျက်နှာချင်းဆိုင်တွင်ခုံနှန်းရှိနှစ်ခုချတာကကျွန်တော်တို့
တရခန်9ယောက်အားလူခွဲ၍ထိုင်စေတယ်။ကျွန်တော်တို့ဘေးတွင်ရဲတပ်ဖွဲ့ပြင်အရဝင်းနှင့်လုံခြုံရေးများရှိပြီးတရားသူကြီးလာသောအခါလက်ထိတ်များကိုဖြုတ်ပေးလိုက်တယ်။တရားသူကြီးမှာအသက်50ခန့်ရှိအမျိုးသမီးဖြစ်ပြီးကျွန်တော်တို့အမှုကိုရန်ကုန်တိုင်းမြောက်ပိုင်းခရိုင်တရားရုံးကတာဝန်ယူစစ်ဆေးမိဖြစ်တယ်။တရားသူကြီးဘေးစပွဲတွင်မောင်းကျက်သည့်ခေါင်းပေါင်းဆောင်းလာသောပင်ပင်ပါပါရှိနေသူကိုလည်းတွေ့ရတယ်။နိုင်ငံတော်အီဂျန်တာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီနာဖကိုစားပြည်ထောင်ဝင်ကြီးဌာနဝင်ကြီးဦးတင်လိုင်ကတရားလိုပြုလုပ်၍တရားစွဲဆိုခြင်းဖြစ်တယ်။ရှေးဦးစွာတရားသူကြီးကကျွန်တော်တို့အားလုံးကိုပြည်ထောင်စုနိုင်ငံအားစစ်မှန်ဖက်ပြန်ရန်ကြံစီမှု122ဖြင့်တရားစွဲဆိုထားကြောင်းအသိပေးတယ်။တရားခံအားလုံးသည်စွဲဆိုခံရသောနိုင်ငံတော်ပုံကံမှုအတွက်တရားခံရှိနေငားရန်ခွေမရှိတော့လဲစွဲဆိုခံရသူများအားမေတ္တာရှိထား၍နိုင်ငံတော်ကငွေစည်းကုန်ကြခံကရှိနေငားပေးမည်ဟုဆိုတယ်။ထို့စကားကြောင့်တရားခံ9ဦးစလုံးလှုပ်လှုပ်ရှားရှားဖြစ်သွားတယ်။အစိုးရကသူတို့ကိုယ်တိုင်တရားစွဲဆိုထားသည့်သူများကိုရှေ့နေငှားပေးပြီးတဲ့ရင်မှာလူကိုကျိုးတုပ်ပြီးရိုက်ချင်းဟုအားလုံးကနားလေသဘောပေါက်တယ်။သို့တော်တချို့ကလည်းဘာမှအကူအညီမရသည့်တူတူရင်းနှစ်သည့်သူကောက်ရိုးတမြင်အားကိုးသည့်တိုင်သူတို့ငှားပေးတဲ့ရှေ့နေကိုလက်ခံမဲ့သူများလည်းရှိနေတယ်။ဘကောမှာရှေ့နေကြီးဦးအေးမြင့်နဲ့တရားသူကြီးဟောင်းဦးနိုင်မင်းကြီးတို့ကတော့အစိုးရငားပေးသည့်ရှင်းနေကိုလက်မခံဘဲအမှုကိုကိုယ်တိုင်လျှောက်လဲမည်ဟုတရားသူကြီးကပြောကြတယ်။တရားသူကြီးကပြည်ထောင်ဝင်ကြီးဌာနဝင်ကြီးကိုစားတရားလာဆွဲသောတရားလိုဖြစ်သူဒူရဲမှုရဲညုံအားခေါ်ယူပါတည်ပေးတယ်။တရားသူကြီးနဲ့ရဲမှုတို့အတန်ငယ်ခေါင်းချင်းဆိုင်ဆွေးနွေးပြောဆိုပြီးသည့်နောက်တရားသူကြီးကဥယျာဉ်မြို့၏အဆိုပြုချက်ကိုလက်ခံကြောင်းပြောကြတယ်။တရားသူကြီးကတူးချင်းနာမည်ခေါ်ယူစစ်ဆေးကယခုချိန်မှစ၍တရားခံဟုယူဆထားသူ9ဦးအားနိုင်ငံတော်ပုံကံမှုဖြင့်စတင်စစ်ဆေးမည်ဖြစ်ကြောင်းသိပေတယ်။ထို့နောက်နောက်ယုံချင်းအားအချိန်နှစ်ပတ်ခွာ၍ချိန်လိုက်တယ်။ထို့နောက်အစိုးရမှငှားပေးသည့်ရှင်းနေနှင့်ကျွန်တော်တို့အားအနည်းငယ်စကားပြောခွင့်ပေးတယ်။ထို့ရှင်းနေကကျွန်တော်တို့၏အမှုမှာနိုင်ငံတော်အမှုဖြစ်တော်လဲတတ်နိုင်သမျှကျိုးစားဆောင်ရွက်ပေးမည်ဟုပြောတယ်။ကျွန်တော်ကရှင်းနေကိုအာကိုတကြီးဖြင့်မေးလိုက်တယ်။ရှင်းနေကျွန်တော်အိမ်ကဘာသက်သိမ်းမမီးရတဲ့ပုံမှမပြောင်းနိုင်တော့ဘူးလား။ရှင်းနေကြီးကခေါင်းကိုဖြင်းချင်းစွာရံပြားတယ်။ပုံမှပြောင်းဖို့ကတော့မဖြစ်နိုင်တော့ဘူးထင်တယ်။ရုံးပဲတင်ပြီးပြီဆိုတော့ဒါဆိုတနစ်နစ်တက်ကဘလောက်ထိထောင်ကြမှာလဲ။တသက်တကြုံလား။ရှင်းနေကြီးကကျွန်တော်ကိုကြည့်ရင်ပြောတင်ပြောတင်ချိန်ဆနေတယ်။ပြီးမှတပြင်းတစ်ချက်ချကပွန့်ပွန့်လင်းလင်းပြောတယ်။တနည်းနည်းတက်ကတော့တည်တံတစ်မျိုးပဲရှိတယ်။တသက်တကြုံမရှိဘူး။သူစကားဆုံးဆုံးချင်းကျွန်တော်တုံ့လှုပ်သွားတယ်။အကယ်၍ကျွန်တော်ဟာတရားမဝင်ဖွဲ့စည်းများနဲ့ဆက်သွယ်ခဲ့သည့်အချိန်ရန်ကုန်၌ဖောက်ခွဲကိစ္စများတွင်မပါခဲ့သည်မှာအရှင်းကြီးဖြစ်တယ်။ထိုကိစ္စကိုလည်းစင်ရက်ခံစစ်ကြောခဲ့သောထောက်လှမ်းရေးများအသိဆုံးဝင်ဖြစ်တယ်။သို့သောထိုတွေ့ရှိချက်ကိုဥပေက္ခပြုအားကျွန်တော်အားရောညက်ပြီးနိုင်ငံတော်ပုံကံမှုပုံမှတက်လိုက်ခြင်းသည်တရားမျှတမှုရှိပဲအညိုးအတေးဖြင့်တမင်ပြုလုပ်လိုက်ခြင်းဖြစ်ကြောင်းသိသာထင်ရှားသွားတယ်။ရှင်နေကြီးကကျွန်တော်ကိုတနာနေပုံဖြင့်နှစ်သိမ့်လိုက်တယ်။ကိုညီယာတေတန်းဆိုပေမဲ့ဒီဆိုးရကတကယ်မတတ်ပါဘူးကွာ။ထောင်ထဲမှာတေတန်းတွေအများကြီးပဲမတက်ကနှစ်စိတ်30နေပြီးရင်ပြန်လွတ်လာမှာပါသူစကားမှာကျွန်တော်ကိုစိတ်သက်သာအောင်နှစ်သိသည့်စကားဖြစ်တော်လဲကျွန်တော်ဥကောင်းထက်တို့မိုးချိုးနှင့်ပြစ်ခွင်းလိုက်သလိုမျက်လုံးထဲတွင်မီးပွင့်သွားတယ်သူပြောသလိုဆိုရင်ဖြင့်ကျွန်တော်အသက်60ကျော်80ခန့်တွင်ထောင်မှပြန်လွတ်တော်မည်ဖြစ်တယ်အသက်ကြီးရင်နေဖြစ်သောကျွန်တော်မိခင်နှင့်အိမ်တော်သက်တစ်နှစ်သာရှိသေးသောဇနီးတည်းမျက်နှာများကိုရုတ်တရက်ချက်ချင်းကွက်ခနဲမြင်ရောင်မိတယ်နာဖခိတွင်ဆွဲဆိုသောနိုင်ငံရေးမှုများမှာမခိုင်လုံ၍ဟူသောအကြောင်းပြချက်ဖြင့်ပြန်လည်လွတ်မြောက်သွားသူများမှာတိရခိုင်နှုံးပင်မပြေခဲ့ပေ။သို့သောကျွန်တော်ကတော့လူသားဖြစ်ပြီးမျှော်လင့်ချက်များကိုမစွန့်လွတ်နိုင်ခဲ့။ဒါဆိုကျွန်တော်အိမ်နဲ့အမြန်ဆက်သွယ်ပြီးလို့ရမလား။ရတယ်။ဆရာကိုဖုန်းနံပါတ်နဲ့လိမ့်စာပေးလိုက်။တရားဝင်ဆက်သွယ်ပြီးလို့ရတယ်။ကျွန်တော်
ตรงลูกชาวชาวนี่ยังมาอากูอยากเกาหลีตัวมีชาลูอยากยาสนิทใจผู้นั้นไปกูไปไล่มีเลยจู่จังที่ยูตูเปียมาลูกชาวเลี้ยงจะนอนลุ่มยานไหนมีหูอยู่ตัวสว่าตัวเทียมมีเลยมันก็เส้นเส้นจะนอนตัวเทียมตัวเปียมลางเอ๋ยจะนอนที่เปียงเลยทวีมีอาโตไปไปมองนี่โตหัวกระเป๋าเลยตัวยาวสีนี่โตลูดียาวเนี่ยจู่นี่ลีโร่เลย เรื่องว่าสูเตียยงโมก้าลุมตีเร่เมียยี่สามย่าหนูเอ็มมาล่าสันรุ่ยมีนิโก้มาปูหลานสีโตเลี้ยงกาลามักเส้นได้สีสนิทพี่ตุ้งทันโตจะรีบหุ่นคู่เวลาเลยแต่พ่อมาพงศาลาดูมานั่งเงาสูยามาจันรุ่งกูดวงอาวิราโตสีนี้จีพีเดสีนี้จีมาจันรุ่งว่านั่งเงาปงงามผู้พี่เตียสวยสุดท้ายมุกโอเอ็นสีทองด้วยสีทุเรียนอยู่ในซาเต ชงทงในวิพีจังจุดยาเจียงยงใจหน่วยลายยาด้วยสุนัยสีเจียงปีท้าโดเล่แต่ช้าหมู่เรียมยาอิมิตาจูมยาโกลงว่าดีเป็นพิจารณ์เบี้ยวสุลาบาร์เลยจันโอยจะดีพิจารณาเลยพงยาเลียเจียงมีเงินพักเงินว่าคอยอยู่กับเชนจียงงานสีโตเห็นเสียงอยู่เนี่ยแต่ยาตุจียงตัวชัดเจนไล่ตัวจ่าเลยเชนจีก้าจันโอยมุ่งจังอุปยาบีจันโอยเชนีมาลงว่ามาก่อนหน้าจังอดีตไปไล่เด้ ตัวท้อแรงมาอีปาตัวตั้มมีอายลูกเป็นเงียยงทุเรียนจันโอดูได้ตามีตาจูเนี่ยด้วยส่งเงินไปมีพิการแต่ยังดูมีตาจูเว้นหน้าอุทัยปุบีข้อมลายเปียวลาบาร์เลยเช่นจีเปียวสกามีสนิทพี่ตัวมาบ้ามาเปียนเปียวนั่นเองวันนี้สิบเอ็ดไม่ยิ่งมีตาจุดจุดจานนี่ด้วยจุดยาเจย์ยงทุดีนี่ด้วยจันโอดูอารมณ์ชิมูชู ทำไมสาบีเส้นเดียบเปลี่ยนท่าเลยเนี่ยในเรื่องนั้นไอ้แกนุ่นท้องแสนได้จะเอาเงินทำมูเน่ทำอะไรมีอาหุ่นยาวเลยจันรู้อารมณ์มีน้ำยาโก้ผสมพี่โอคาทำบัวมาทุกตัวจ้าเลยเอ็นเซนทำบัวสีหัวแก่มาจีด้วยทุเรียนยงโก้เพื่อนเลยท่าเลยเส้นเดียบมาเป็นจันรู้เนี่ยด้วยยังเอ็นเซนมีเนี่ยเดียร์ยงเว้นด้วยนายสองสายนี่ด้วยสนิทพี่ตัวเนี่ยอยากเข้ามาโก้ทำอะไรมาที่จะทำกับพี่ลักคอเลย กาบเรียนบาลาดีท่าเรือมีอากูขึ้นดำไปเดียกันกูยอดด้วยซาดิอาเมียจูด้วยยาลาหูเมียและเพย์เนมโกโรขึ้นอยู่มีหูสูเลยทุกอย่างยกมาจีก้าเตียยงเสียสีและเพย์ใส่มาและเพย์เนมโมมีอากูกูยอดสาทั่วทั่วไปเอาไว้เลยเสนีเดียเดินสองลาดอตีตู้ตองเซงก้าเอ็นเซนทำมาจีดูเวียวลาเลยไม่เล่นมาไม่ตัวเบ้แต่ท่าเรือคู่มาเมาเวียนลาเลย อีตัวพี่ทางด้วยสิทุกที่อายุน่าดูยาวสีลาเลยการน่าดูปีเรื่องวันจีกูจ้าเตียสวยสุดดีดูเยี่ยมูเห็นยงยาวสีลาบีรอรอเจริญเตียยงด้วยโนเวงเวงไปดีเวเตียยงเบสีพงจันเนรุนคิดจ้าสองสัญญาอย่างเปลี่ยนอีตัวพี่ตามีเนียวมาและพี่เนี่ยมุดหูมียาวกันยี่พงจันด้วยมาสาวนี่เลยนั่งเงาอ่ะเส้นไม่พับยังยังปงแกมูพี่ จังรู้กูอยากอ่ะเชียงกงได้ยาวไปแข่งเดียวมาเดียวดูจีก็สาดเองเสียเลยประมาณอุจงยงเจียงพี่ดีตัวเดียวเขมียาอามูไล่ปามีเสียเลยกูรันทัศน์สมิตรมีกูมาแดนเต้นทุนเอาจำรถทลายมาจังรู้กูอ่ะพันธุ์สิจอบีจีดีนเอาเอ็นเซนทองดูเลี้ยงอ่ะปีเดียววันนี้ทนาวันจีก็เดียวลูกพี่ลูกค้าเดียวสวยสุดเลยพี่จังอดีตไปเลยทุนเอา ฉันมันจีดไปเช่นสูไลเดฉันมันจีดไปสูดีมาชงใจเย่เสียดมหูเทรนนับไปกูสูรูเดแต่ยาดูจีเนยยงพ่อมีทว่าความตัวบีมาพูดจริงเนี่ยสิฉันรู้สิเนี่ยอยากเข้ามาจีกูทำอะไรมีก็ขอลาเลยตรงนั้นจอดเวนเป็นช่วงเวอาหารเปลี่ยนเดียจันโอโกและที่ขาดตัวบนนั้นเปลี่ยนด้วยอดีตด้วยสิ่งที่ผิดตัวมาเต้เต้ทันทันงูจุ่ยเลยตัวมึงงูยัง ในแต่พี่ผมอยากบอกจันโอจูจ้าตัวเลยจันโอหนักแค่มาสกัดลมหาทรมาร์ลาบียาเข้ามาพิจารณาจันโอยมูเรชิอุอาและพี่เนี่ยมุทุมยากูไล่แรงวิ่งหาปีนี่เลยจันทุมยากาตัวเองมีตาจูมยามาดีสิ่งเดียวมาลายเอาหน้าดีด้วยเสียดเพื่อนเนี่ยท่าไรมีอาบอกจีนฮัมมุมชีวีทุกจังตัวเองนี่กูจะต้องจ้าลุยามียาสงสารมีมียาหนี้เลยตัวเองมีมียาหูเรกูท่าไรเนี่ยเยี่ยมยากาวิ่งเล่จังไปลงนี่เลยเสียงจีก้าเลย
ထောင်လန်ရေးတွေမှားထားသဖြင့်တခြားမိသားစုများကိုဖုံးဆက်တော်လဲဆက်သွယ်ရေးမရကြောင်းစကားလိမ်မာသုံး၍ငင်းပယ်နေတယ်။သူတို့အနေဖြင့်ကျွန်တော်တို့၏အမှုကိုအပြင်လူများတတ်နိုင်သမျှသတိမပြုမိခင်စစ်ဆေးလိုပုံရတယ်။တရားခွင်မှာအချက်လက်များသတင်းစကားများအပြင်လောကသို့ပေါက်ကြားသွားမည်ကိုလည်းစိုးရိမ်နေပုံရတယ်။အထူးသဖြင့်တရားခံကိုဦးမိသားစုများကိုသာခေါ်လိုက်ပါကအင်းစိန်ထောင်ပြဝင်တွင်လျှို့ဝှက်ဖွင့်လှစ်ထားသောအထူးတရားရုံး၏တရုတ်စကံပေါ်လွင်သွားမည်ဖြစ်တယ်။ရခိုင်အစင်းဆက်နိုင်ငံတော်နှင့်ချီသောအမှုကြီးများကိုဤအဆောက်အုံ၌သာအထူးတရားရုံပြုလုပ်၍ပြစ်ဒဏ်ချမှတ်လေရှိတယ်။ကျွန်တော်တို့၏ရှေ့တွင်ဤတရားရုံ၌စစ်ဆေးခဲ့သောမှုမှာမဆလာပါတီဥက္ကရာဗိုလ်ချုပ်ကြီးနေဝင်းတမတ်ဖြစ်သူဦးအေးစော်ဝင်းနှင့်မြေးများဖြစ်သောအေးနေဝင်းကျော်နေဝင်းဇွဲနေဝင်းတို့အားတက်မတော်အားသွေးခွဲရန်ကြံစီမှုဖြင့်စစ်ဆေးပြီးတေရန်ချခဲ့သည့်မှုနှင့်စကော်ပီယန်တို့၏အမှုများဖြစ်တယ်။ယခုလည်းသူတို့လမ်းကြောင်းတိုင်းကျွန်တော်တို့လိုက်ပါရတော်မည်ဖြစ်တယ်။ကျွန်တော်၏လက်မောင်းအားယူကျုံမရကင်တဲ့ရင်ငိုကြွေးနေသောဇနီးတဲ့အားကျွန်တော်တခေါင်းနဲ့ပြောလိုက်တယ်။သူတို့ဘလို့ပဲဆွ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 ကိုကိုဘာမှလုပ်ခဲ့တာမရှိဘူး။ထိုစကားကိုပင်အတော်အားယူပြီးပြောလိုက်ရတယ်။ခေါင်းတစ်ခုလုံးထူပူနေပြီးစိတ်နှစ်ကိုယ်နဲ့မကတ်တလို့ဖြစ်နေတယ်။ထို့ပြင်သုံးနာနီပါမတွေ့ရတဲ့ဇနီးဖြစ်သူကိုလည်းရုပ်တရည်တွေ့လိုက်ရ၍စိတ်တွေကလှုပ်ရှားတုန်ရင်နေတယ်။ဒီထက်ပိုပြီးပြောစရာစကားလည်းကျွန်တော်ထံတွင်မရှိသေး။အဘဲကြောင့်ဆိုတော့ကျွန်တော်အားဆွဲဆိုထားသောမှုသည်တေတံမှလွယ်၍တခြားပြစ်ဒဏ်မရှိသောကြောင့်ဖြစ်တယ်။တေတံချမှတ်ခြင်းခံပြီးလျှင်ကျွန်တော်သည်အဆုံးစားမရှိသောနယံလေးဘက်တည်းသို့ဝင်ရောက်ရတော့မည်ဖြစ်တယ်။ကျွန်တော်၏စိတ်ကမြင်းများပင်ပြင်းထန်သည်ဖြစ်စေကျွန်တော်၏အချင်းစရိုက်ပြုမှုများမြင်းများပင်ပြောင်းလဲလိုသည်ဖြစ်စေထိုလိုရဲ့များသည်ကျွန်တော်ဘဝကိုတက်ရောက်တော့မည်မဟုတ်ပေကျွန်တော်အတွက်အစိုးရမပြောင်းမချင်းအချင်းထောင်နေ၌မြည်သူများတွက်ဆမရသည့်အချိန်ကာလများကိုလယ်ဆင်းခံဖျက်ဆီးရတော့မည်ဖြစ်တယ်တစ်ဖက်မှာလည်းကျွန်တော်ထက်73နှစ်ငယ်၍အိမ်တော်သက်တစ်နှစ်သာရှိသေးသောစနီးတဲ့ဤမေတ္တာတရားသည်တနေ့နေ့တစ်ချိန်ချိန်တွင်ပြောင်းလဲသွားမည်ကိုကျွန်တော်စိုးရိမ်ကြောက်လန့်နေတယ်။ကျွန်တော်နှစ်ဦးကြားတွင်ခိုင်ခိုင်မြဲမြဲတွေ့ဆက်ထားစရာသားသမီးယတနာကလည်းမထုံးကားသေးခြင်း။ဘယ်နေ့ဘယ်ချိန်တွင်လူမည်မှန်မသိသောခင်မွန်းတဲ့ကိုစောင့်မျှော်ပြီးတနေ့တွင်ပြန်လဲပေါင်းဖက်ရသည်ကိုမကြာခဏကြည်ဘူးသောရုပ်ရှင်ကားများ၌၎င်းမကြာခဏဖတ်ဘူးသောဝိထုများ၌၎င်းတွေ့ဘူးတဲ့။လက်တွေ့မြင်ခဲ့ရသည့်များမှာ88ဒီမိုကရေစီလိုလားတောင်းတမှုများကြောင့်အကြောင်းမျိုးမျိုးဖြင့်ထောင်ထဲရောက်ရှိလာကြသောကံမကောင်းအကြောင်းမလှသည့်ကျွန်တော်၏မိတ်ဆွေပေါင်းသင်းတို့မှထောင်ထဲရောက်ပြီး3-4နှစ်ကြာတွင်ဇနီးတွေများထံမှထောင်ဝင်စာစာ၊ကွာရှင်းစာချုပ်တွင်လက်မှတ်ထိုးပေးရန်သာရောက်လာတတ်ကြောင်းကျွန်တော်မြင်ဘူးခဲ့၍ဖြစ်သည်ထိုခံစားမှုများဝမ်းနည်းမှုများဖြင့်ရောပြုံနေသောကြောင့်အထူးတရားရုံးရှေ့တွင်မိနစ်20ခန့်ဇနီးတဲ့နှင့်တွေ့ရတော့လေကျွန်တော်စကားအများကြီးမပြောနိုင်ခဲ့ပေ။သူဟာကျမ်းမာရေးယူဆိုင်နေထိုင်ရန်သာအထက်ထက်မှာဖြစ်တယ်။ကျွန်တော်ရင်ဆိုင်နေရသောအမှုနှင့်ပတ်သက်၍အသက်80ကျော်နေဖြစ်သောကျွန်တော်မိခင်ကြီးအားအသေးစိတ်အတိမပေးရန်ပြောလိုက်ရတယ်။ထိုစကားပြောဆိုရာတွင်ပင်မနေအားဆိုင်နေရပြီးစကားတစ်လုံးနဲ့တစ်လုံးကြားတွင်လေးဆက်ပြတ်နေတယ်မိနစ်20ခန့်ကြာသောအခါရဲမှုကပြန်ဖို့အချိန်ရောက်ပြီဖြစ်ကြောင်းအသိပေးတယ်ကျွန်တော်၏စိတ်တွင်ထိုချိန်၌ဇနီးတဲ့ဖြစ်သူနှင့်စကားဆက်ပြောရန်အင်အားမရှိတော့သဖြင့်ထူးထူးဆန်းဆန်းထောင်တွင်းသို့သာပြန်ကျင်နေမိတယ်ထို့ကြောင့်ကျွန်တော်တွေ့ယူလာသောလက်ဖက်ရည်နှင့်မုတ်ထုပ်ကိုဆွဲယူကာသွားဖို့ဟန်ပြင်းတယ်သွားမည်ကြံတိုင်းဇနီးဖြစ်သူကငိုပြီးတော့ဆွဆွဲထားတယ်ဒူရဲမှုရဲညုံကလည်းကျွန်တော်တို့ဇနီးမောင်နှံဖြစ်ကိုကြည့်ပြီးတနာနေပုံပေါ်တယ်။ကားပေါ်သို့ဇုခေါ်မတင်သေးပဲတက်နိုင်သမျှအချိန်ဆွဲပေးထားတယ်။အတန်ကြာမှထောင်လိုင်းကြီးမှအရေးပါသူထင်ရသောလူတယောက်ရောက်လာပြီးကျွန်တော်တို့ကိုလုံခြုံရေးရာကားပေါ်တင်ရန်အမိန့်ပေးလိုက်တယ်။ကျွန်တော်၏အမှုတွေများကဇနီးနှင့်ရောက်ခမကြီးအားကျေးဇူးတင်စွာဖြင့်နှုတ်ဆက်တယ်။ထို့နောက်နှစ်ယောက်တည်းကားပေါ်ကိုတွက်လိုက်တယ်။ကျွန်တော်တို့ကားပေါ်တွင်လိုက်ပါသွားပုံကိုဇနီးဖြစ်သူကစိတ်မကောင်းစွာငြိမ်းချနေတယ်။ကျွန်တော်လက်ထိတ်တလန့်နဲ့လက်ဝှေ့ရန်နှုတ်ဆက်လိုက်တယ်။မော်တော်ကားက
ที่ด้านหลังสี่ยาตัวพี่ยิ่งสว่างมองทัวตัวเลยทุเรียนเชื่อเรื่องสนิทพิจารณ์ตัวยิ่งมีอาหน่วยงานตัวมีหน้ามีเพียเสียใจยิ่งแค่ตัวจันโอ้ไม่ใช่จะส่งเงินจีนไม่ได้นั่นไงเนาะปองกันมุ่งเนี่ยมองลงตัวสาวยามีนั่นทางตัวกูเนี่ยสาวยามีฮะจันโอ้ตัวเอี่ยมพิจารณ์ยามีสว่างพิลาเกเรเดี๋ยวเนี่ยเดี๋ยวมีมีบุตร如果要话，那个人不敢磨皮，这样算数他就能够的。没老板们就等地查个皮皮的。正如古要一刚上皮，磨皮的巴里嘛，那个人一得个都找皮刀，那也看好那位呢。磨皮的这么多人，不计算细度，牛腿壳，整个高啊，无上度牙皮，自然生的。那个人说一个，连一边没算磨皮，老细的刀。 山南口、雪地海、肚皮肚、山南村口、漂亮谷、乌地里，比得文吉他那嘛，阿木瑞、第三块地嘛，阿么站几节看那个嘞？咱们到朝南一呢，比得文吉他那路不包米，路经到石兰谷、潘尼街亚瑞，那个那苏亚谷、彭安尼多、皮皮面，那个那娃阿拉妈、罗阿贝西看的，该山南不得月，皮阿贝里西的，阿尔乌口。 比比山呀，路都麻烦。比瑞嘛，苏呀，彭哥呀，江西的都，手机苹果，吹毛巾的，几月节节，比秒开的，苏呀米撇的。到屋里头，阿三三么西的，奥苏苗个，这边那台，不帮那里嘛，咱们到朝南也，表面多酸也撇了个嘞。阿白江苏的，毛笔的把的，那边撇到，毛里面都，乌牛车啊，四六笔。 南一卡口内文，牛腿口，青格岗，奥龙路啊，西永西街的路。哎呀，我呢，提着八达岭西道，不过我们嘛，县内一米口，米一毛。南门子呢，水门口，谁家屋路过来？交关的文员上远南开的。地下西里头，苏苗呢，大亚屋里嘛，鞋底下一肚皮肚，山南村口，漂亮呢，都一点个人皮肚。 扫描车库搜索，每天夜里，地下一点的多，扫到推路过，下南的面七十个，一过车，潘子一个进皮皮的。抽到潘子边脑，这两个路啊，自然是心里不要表露压力。潘子也没到，第二看面那片，路路红砖木皮实验，手机龙眼面上月钱，三斤半，潘子面个文要钱。 三斤半块多，这里方便十多斤，十多拉的有六块表数斤。那个说说呀呢，三连的这面个收藏币，看经纬几月被包金，不敢信，信用做的那表带砖，陈家鹏厂人，牛肉看嘛，对眼光是地板门，那个说几个面内面个，抛开一楼檐，来人几十斤，三来七面片，别点是帅个的。今朝啊，这样用来。 ปรมาอุจงศิษยารวยเดี๋ยวลูกพี่ตู่พี่เรียกวันจีทานาด้วยเชียงกงได้ยาวไปแค่ไหนจุดเดียวอุบลยาชีดอกเขมยาตุมาละกองจะน้อยมุดด้วยเดี๋ยวยังจะเชื่อเนื้ออุตส่าห์มีเดมาละกองไล่ป่าสังเวียนเขยจ้าเลยพี่เรียกวันจีทานากูจ้าแต่เรื่องจะพูดมาดูเยี่ยมูเชียงยงมาเชียงกงได้ยาวไปแค่เดียวยงตัวอุดันชาวชาตัวมูพี่แค่บีพี่มูจีมา เดี๋ยวจะสัตย์เพื่อสัตย์เองสิ่งใดก็ไม่เพื่อไปเลยฉะนั้นเดี๋ยวกันเลยสัตย์เองสิ่งใดดูเยี่ยมูเยี่ยมมาสิ่งเจ้าจะมีอะไรมีอย่างอยู่เดี๋ยวดูจีทันสิ่งใดแข็งเงี้ยบ้างเลยตัวอีสุดสัปดาห์มาเลยรู้สัตย์ทุกข์ทั้งสองอาซาจันเลยไอ้เจ้าจูพี่จังแต่พนักงานสิไม่สวยดูพี่ตัวล้วนนี่เขาจะเจอเนี่ยพงลีเจนสุดท้ายก็ดีกว่าสิ่งเจ้าอีจวน เว้นแข่งแก่บีพี่จ้องทุบเบียร์มีอะไรมาอุ้มโยชิสุดยาวลาบีแต่พนักงานสิสั่งจีนพูดจีนมาตั้งแต่จีนมาอีสามยาโก้เป็นโปรแกรมดีโก้และแข่งยูเกจ้องน้องสองเจนุอุ้มโยชิกาล้วนนี่เขาจะเจ้าชะมาซาลาจ้องยูลาจ้องทุซารุนลูดูได้เว้ยซีมันเจ้าป่าวเอ็มบีปีรุนไห่กองเทพพยันเป็นโปรเจนพี่จ้องทุจ้องแต่สกอสุดท้ายอ่ะ นั่งเงินว่าที่สาพ่อพี่ปงแกมูอุบลีปงมาตื่นเนี่ยเตียยาเยี่ยยูเปียน
ဥတိုင်းလျှောက်ထားဆွဲဆိုရခြင်းဖြစ်ကြောင်းထွက်ဆိုသွားခဲ့တယ်။ထို့သောထွက်ဆိုခဲ့ပြီးနောက်ကျွန်တော်၏ရှင်နေဦးဆန်းမြင့်တင်မှအရေးကြီးသောမိဂုံးများကိုကျွန်တော်အားမေးမြန်းရာကျွန်တော်အမှန်တိုင်းဖြေဆိုခဲ့ပါတယ်။ထိုချိန်ကရှင်နေကြီးမေးမြန်းသောမိဂုံးများကိုဖြေဆိုရာတွင်အားမရှိတော့လဲထိုမေးဖြေများသည့်နောက်တစ်ချိန်၌ကျွန်တော်မှုတော်အရေးကြီးသောချက်လက်များဖြစ်လာခဲ့တယ်။တက်ဇော်ခေါ်သောတက်ထွေးသည်တဖက်နိုင်ငံရှိမိတ်ဆွေတူဖြစ်သောလွန်းနီခေါ်ကြော်ကြော်နှင့်ဖုံးဆက်သွယ်ပြောဆိုခဲ့တာမှန်သလား။မှန်ပါတယ်။ထိုသူပြောဆိုရာတွင်လေးချိန်သာပြောဆိုခဲ့တာမှန်သလား။မှန်ပါတယ်။ရှင်းနေဖုံးပြောရာတွင်လည်းနိုင်ငံကိစ္စမပါရှိဘဲလူမှုရေးကိစ္စများသာပြောဆိုခဲ့တာမှန်သလား။ကျွန်တော်မှန်ပါတယ်ရှင်နေမိမိထံသို့မြောက်ရီမှာဥမျိုးချင်းဆိုသူမှာဂျာနယ်ကိုယ်စားလှယ်ဖြင့်ဆောင်ရွက်လိုသည်ဟုပြောဆိုခဲ့တော်လဲဂျာနယ်တိုက်သို့ငွေပေးသွင်းခြင်းမရှိခဲ့တာမှန်သလားကျွန်တော်မှန်ပါတယ်ရှင်နေဥမျိုးချင်းအားဂျာနယ်ဤအယောင်းကိုယ်စားလှယ်ဖြင့်လက်မခံခဲ့တာမှန်သလားကျွန်တော်မှန်ပါတယ်ရှင်နေလွမ်းနီခေါ်ကြော်ကြော်ထံမှဥမျိုးချင်းမှတဆင့်ပေးဖို့သောစာတွင်လူမှုတိုက်ပွဲစီမံချက်နှင့်ပတ်သက်ပြီးအကောင့်ထဲပေါ်ရန်ရေးသားသည်ကိုလက်ခံသဘောတူခဲ့တာမှန်သလားကျွန်တော်မမှန်ပါရှင်းနေလွမ်းနီထံမှစာတွင် VCD ခွေနှင့်ပကြီကားချက်များကိုလူကြုံထည့်ပေးရန်ရေးသားထားတာမှန်သလားမှန်ပါတယ်လွမ်းနီစာရထုတ်ပစ္စည်းများကိုထည့်ပေးလိုက်ပေသူ၏စာကိုစုပ်ဖြဲပစ်ခဲ့တာမှန်သလားမှန်ပါတယ်မိမိနှင့်ယခုတရားရုံးရှိနိုင်ရှိသောတရားခံရှိဦးအားယခင်ကလေးကသိရှိခဲ့တာမှန်သလားမမှန်ပါသို့တော်တူချင်းအားမေးမြန်းထားသည့်သဘောအရမိမိတို့အစုတဲတွင်စင်လုံးကျော်အပြစ်ကင်းသည်ဟု၍ပါပုံမရပေမွန်ပြည်သက်ပါတီမှနိုင်ရခါတို့နှင့်ရဲသည်ဟာ၏တူဖြစ်သူဖြူလေးတို့မှထရေဝင်ဝင်ပတ်သက်နေပုံရတယ်သို့တော်တရားခံ၉ဦးနှင့်ကြံသည့်တရားခံများထံမှအရေးကြီးသည့်ဖောက်ခွဲပစ္စည်းများစက်တလိုက်ဖုံးများကိုဖမ်းဆီးရရှိသည်ဟုတရားရုံးသို့တင်ပြထားတော်လဲကျွန်တော်၏အိမ်မှာဘာပစ္စည်းမှမတွေ့ခဲ့သည့်အတွက်ရောင်ရမ်း၍မျှော်လင့်ချက်များထားခဲ့မိသည်တည်းသို့သောထိုချိန်နိုင်ငံတော်အေးချမ်းတရားရေးနှင့်ဖွံ့ဖြိုးရေးကောင်စီအစိုးရလက်ထက်တွင်ဥပဒေကိုတရားစမ်းစစ်ပြီးအပြစ်မရှိသည့်ကိုလွတ်ပေးသင့်ရှိသောအလေးထားမရှိခဲ့သည်မှာရှင်းလင်းလျက်ရှိပေတယ်ရုံချင်းပြည့်၍တည်သက်ထောင်သို့ပြန်တွင်ကျွန်တော်နှင့်လက်ထိတ်တွဲခတ်ထားသောဇာနိုင်ထုံးခေါ်ဖြူလေးကိုကျွန်တော်စကားတခုမေးမိတယ်။ဖြူလေးမင်းတို့ဖောက်ခွဲလုပ်ဖို့ကြံစီခဲ့တယ်ဆိုတာတကယ်လား။ဖြူလေးကကျွန်တော်ဤစကားကိုပြန်ဖြေပဲအသာရခေါင်းခါပြားနဲ့သူနဲ့တူပါလာသောစစောမောင်ဖောက်ခွဲပြုလုပ်ဖို့ဝေးစားနိုင်ငံရေးအဖွဲ့များကိုပင်တေချာနားမလည်သောလူငယ်တူဖြစ်နေတယ်။ကျွန်တော်ကအမှုရဲများနဲ့နိုင်ရခနဲ့ဖြူလေးတို့ကိုအတော်လေးကိုဒေါသထွက်နေတယ်။အဘဲကြောင့်ဆိုသောသူတို့၏အကြမ်းဖက်လုပ်ရများကိုသဘောမတူတော့ကြောင်းဖြစ်တယ်။သို့သောနိုင်ရခတို့နှင့်စကားပြောကြည့်သောအခါမှကျွန်တော်၏အထင်တက်တက်ဆင်အောင်လွဲမားနေမှန်းသိရတော့တယ်။အဘဲကြောင့်ဆိုသောမော်လမြိုင်နှင့်ငပတွင်အေးစစေးနေထိုင်လျက်ရှိသောမွန်ပြည်သက်ပါတီဝင်ဟောင်းနိုင်ရခအားနိုင်တန်းအောင်ဆိုသူ၏မိတ်ဆက်ပေးမှုရာဦးမျိုးချစ်ဆိုသူရောက်လာပြီး၎င်း၏ကုမ္ပဏီတွင်အလုပ်လုပ်ပေးရန်ပြောဆိုစီယုံတော်ကြောင့်သဘောတူပြီးရန်ကုန်လိုက်လာကယခုလိုအဖမ်းခံရခြင်းဖြစ်ကြောင်းသိခဲ့ရတော့တယ်။ဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမယ်ခင်ဗျာ။နာဆင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါရယ်ခင်ဗျာ။